อารมณ์แม่งลาบะอกุปยาไปมาจ้ะเนาะนาขวยปะตันวุปยาไปบามั้ยอะแล้วปฐมซ้องซะเสร็จมั้ยสิน่ะฉันปะตันนี่ไปซะพี่รอเสร็จไปบามั้ยอะแล้วปฐมซ้องซะเสร็จมั้ยสิกุมาคากุมาคาโก16ละมาอสังทิมีทามั้ยปะคงเมียโก9ละมาอกโกตุญญาตตมา6และเบมาติอปอ3ละมาออติตตมา4อะเทโก2ตตมา4ปิงตุยะ3ละมาเนี่ยสั่นมั้ย6เซวินนาเนี่ยสั่นมั้ยကိုမခါကိုတဝဝမယ်သူတဝကနေပြီးတော့မှရင်ကိုအစချမယ်မျက်မှန်တည်းတည်းထောင်မယ်ပခုံး6စိတ်ကနေပြီးတော့ဂျိုင်းမြင်သွားမယ်ဂျိုင်းကို3ပုတ်အညီများပုံမယ်ပြီးရင်အောက်ဆုံးမကနေပြီးတော့ရင်မြင်စဲမယ်ဒုတိယမကနေနောက်ရင်ကျင်းမြင်စဲမယ်ပခုံး6စိတ်ကနေပြီးတော့မျက်မှန်တည်းတည်းထောင်မယ်နောက်ရင်ကျင်းခုနှစ်လမှာရင်စဲလမှာဂျိုင်းရှစ်လမှာနောက်ရင်ကျင်းနဲ့ရင်မြင်တဲ့ကိုပိတ်ကွင်းနဲ့ဆက်မယ်ပြန်ခါနေရကနေပြီးတော့မှခါပြေဆွဲမယ်ရင်နဲ့ခါနဲ့ကိုစပ်ပြီးထားမယ်ခါကိုကိုလမအစာသွင်းပြီးမယ်ရင်ကွာမှတ်မယ်ပြီးရင်အောက်ကိုတလမဆင်းပြီးမယ်သူတလမဆင်းတဲ့နေရကနေမြေဖြောင်းဆွဲပြီးမယ်ခါနေရကနေဘယ်လေးစိတ်ညာလေးစိတ်ဒါဆိုရင်နောက်ချမ်းဟုတ်ပြီနော်အဲ့တော့နောက်ချမ်းရပြီဆိုရင်နောက်ချမ်းနဲ့ပုံစံတူတစ်ပုံကိုဆွဲပြီးထားမယ်အဲ့တော့နောက်ချမ်းလှိမ့်တဲ့အတိုင်းကိုမြင်းလေးပြန်ဆွဲပေးမယ်ပြီးအမပခုံးနေရာကနေ၄စိတ်ရှင်းရင်ကျရနေ၄စိတ်ပြီးရင်ရှည်ချမ်းတိုင်းကိုဝါပြီးမယ်ရင်ကွာမှတ်မယ်ရင်ထိတ်ချမယ်သူရဲ့ရထိတ်ကနေပြီးတော့မှမြေဖြောင်းဆွဲပေးမယ်ခါနေရကနေဘယ်လေးစိတ်ညာလေးစိတ်လက်ပင်ပေါက်ကကြတော့ငါလက်မဆောင်ပေးထားမယ်ပြီးသူ့ကိုပေကွင်းနဲ့လာပြီးတော့ဝိုက်ပေးထားမယ်ဝိုက်ပြီးပြီဆိုရင်ရှေးရင်ကျဲနဲ့ရင်မြင်းရဲ့တဝက်အဲ့တဝက်ကနေပြီးတော့မှဖြတ်ချမယ်နောက်တာကစာပါထပ်ထပြီးပြီဆိုရင်သူရဲ့ရှင်ထိတ်ကနေပြီးတော့မှအပေါ်ကိုမြင်မှတ်တည်းထောင်ပြီးမင်းအာဆိုရင်ဒါကအပိုင်းဒီအပိုင်းနှင်းအပိုင်းသုံးအာပြီးဆိုရင်အပေါ်မှာ11ကုစားကြီးညအောင်မှာအဲ11ကုစားကြတော့နှိမ့်စုနဲ့နှိမ့်ထုတ်ပြီးမင ပါပြီဆိုရင်ဒီမှာနှိမ့်စုနဲ့နှိမ့်ထုတ်လိုက်ပြီအာပြီဆိုမှသူရဲ့ပခုံးကနေယူမယ်ဒီအစောနဲ့ကိုကွက်တီမယူဘဲနဲ့၄စိမ့်လောက်အရှိကိုတိုးပေးထားမယ်ပြီးပြီဆိုရင်ဒီအောက်ကိုကြတော့၄လက်မဆင်ပေးထားမယ်အာပြီဆိုလာပြီးတော့ပုံဖော်ပြီးတော့ဝိုက်ထားလိုက်ဟုတ်ပြီနော်ဒါကကြာအပေါ်ကကော်လံဘတ်လိုပုံစံမျိုးအဲ့ဒါဒါတော့အမအပိုင်းလေးလိုနည်းနည်းပေးလိုက်မယ်အဲ့တော့ဒီနာဒီနှစ်တောင်ကိုဖြတ်ချမယ်ยอมอ่ะนี่นี่อ่ะตัวเองดูเหมือนဖြစ်သွားမှာဟုတ်ပြီလားเนาะဒီလိုမျိုးအပေါ်နဲ့အဖအုပ်လိုက်မှာအဲ့တော့အပိုင်းနီးကိုဒီမှာဆွဲထုတ်လိုက်တော့အဲ့တော့ရှေ့ချမ်းကဒီလိုမျိုး၄ဘိုင်းထွက်သွားမယ်เนาะပုံစံကြတော့ဒီပုံစံนี้ပါ